ကာလကကြတော့အေးရဲ့ထိုးစစ်မှာကွာမြို့နဲ့ခုနှစ်မိုင်ခန့်သာကွာတော့တဲ့အတွက်စစ်ကောင်စီကကွာလမ်းမော်ရှိကင်းမုံတရာကိုမိုင်ခွဲဖြက်စီလိုက်တဲ့လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ20ရက်နေ့ပိုင်းအချိန်မှာစစ်ကောင်စီကကင်းမုံတရာကိုမိုင်ခွဲဖြက်စီပြီးတရာတစ်ဖက်ချမ်းကနေပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အခုဆိုစစ်တပ်ကကန်တရာဘက်ထိစုလိုက်ရပြီ။မြို့ပေါ်တ
Guardiagan Duga ERE Times Gobiobare. Dapien Sikang Siga Neyenet Kimon Jirago Ponze Taikai Dre Pony Jownet Satin Jang Chu Tigai Piasi Mure Shiredu Tiabare. နွေမနစဲချောင်းနေကကင်းမုံကြီးရမှာတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်တေဆုံးဟာလက်ရဖမ်းဆီးရမိသူတွေလည်းရှိတယ်လို့သိရပါတယ်စစ်ကောင်စီတပ်မှာကျင်းကလေးနဲ့ကြွေးချိုင်နုကနေတက်ဆုတ်ခဲ့ရပြီးနောက်ပိုင်းခုကန်နိုင်ဂျင်းမရှိပဲစုံခွာစစ်နယ်တာခုကန်နေရာပြီးအခုဆိုရင်စုံခွာခဲ့ရဟာဂွားမြို့အနီးထိကပ်လာပြီးဖြစ်ပါတယ်ဂွားမြို့နယ်အတွင်းရှိစစ်ကောင်စီတပ်
ိုင်ခဲ့ပါတယ်။